တငယ်မရိမှုဖြင့်တရားစွဲဆိုခံထားရတဲ့တရုတ်ဆောင်မင်းရစာဧပြီလ20ရက်နေ့ကအလုံးနဲ့ထောင်တန်းအနှစ်20ထပ်မံချမှတ်ခဲ့တယ်လို့နှစ်နာသူမိသားစုဘက်မှလိုက်ပါကူညီဆောင်ရွက်နေတဲ့ဒေါ်နော်အုံးလာထံမှသိရပါဗျ။တရုတ်ဆောင်မင်းရစာအသင်္ကန်းကျွန်းခရိုင်တရားရုံးကပုံမှန် 3.6 ဖြင့်အလုံးနဲ့ထောင်တန်းအနှစ်20ချမှတ်ခဲ့ကြောင်းနှစ်နာသူမိသားစုဘက်မှလိုက်ပါကူညီဆောင်ရွက်နေတဲ့ဒေါ်နော်အုံးလာထံမှသိရပါဗျ။ဒီနေ့ဧပြီ20ရက်နေ့ကသင်္ကန်းကျွန်းခရိုင်တရားရုံးကတရုတ်ဆောင်မင်းရစာနဲ့မရိမှုပုံမှန် 3.6 နဲ့အလုံးနဲ့ထောင်တန်းနှစ်20ထပ်မံချမှတ်လိုက်ပါတယ်လို့နင်းနာသူမိသားစုဘက်မှလိုက်ပါကူညီဆောင်ရွက်နေတဲ့ဒေါ်နော်အုံးလာထံမှသိရပါတယ်။ပြီးခဲ့တဲ့မတ်လ13ရက်နေ့ကတရုတ်ဆောင်မင်းရစာအပါအဝင်၎င်း၏ဇနီးမဖူးငုံပွင့်နှင့်ရင်မောင်းရခိုင်လေးတို့အားမြောက်ကလပါမြို့နယ်တရားရုံးကအပြင်းထန်နာကျင်စေမှုပုံမှန် 3.6 ဖြင့်အလုံချမ်းနဲ့ထောင်တန်း 5 နဲ့ချမှတ်ခဲ့ပါတယ်။2020ပြည့်နှစ်ဧပြီလ9ရက်နေ့ကတရုတ်ဆောင်မင်းရစာနဲ့ဇနီးတို့ကိုမြောက်ရီခရိုင်ရှိ DKBA ထိန်းချုပ်နယ်မြေအတွင်းဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်။ပြီးခဲ့တဲ့2020ပြည့်နှစ်မေလ9ရက်နေ့ရုံးချင်းတွင်တရုတ်ဆောင်မင်းရစာမဖူးငုံပွင့်နဲ့မင်းရစာရင်မောင်းဖြစ်သူရခိုင်လေးတို့ကိုပုံမှန် 3.6 မြင်းဆောင် 3.4 ဖြင့်တရားစွဲဆိုခဲ့ပြီးရောက်မှဖြစ်သူဦးမမောင် AR ရာဇကြီးပုံမှန် 3.5 ဖြင့်တရားစွဲဆိုကရာဇဝဲကျင်ထုံ496အရာအမခံပေးခဲ့ပါတယ်။တရုတ်ဆောင်မင်းရစာအပါအဝင်လေးဦးဟာအစ်စ်ဖြစ်အပတ်ခံရတဲ့အမျိုးသမီးငယ်ဤမိခင်ကမြောက်ကလပါမြို့နယ်တရားရုံးတွင်တရားစွဲဆိုထားခြင်းဖြစ်ပါတယ်။အဆိုပါမှုနှင့်ပတ်သက်၍ရခိုင်ကရှေပေါကန်ရဲစခန်းကတရုတ်ဆောင်မင်းရစာအပါအဝင်လေးဦးကိုပ905ရာဇတကြီးပုံမှန် 3.4 မြင်းဆောင် 3.5 3942114စတဲ့ပုံမှန်များဖြင့်အမှုဖွင့်ထားခဲ့ခြင်းဖြစ်ပါတယ်။